这个也好没有一个地方没有要哎呀看一下你的啊你怎么一年都住到我家里给他阿姨我也知道给他我都不知道不知道这里都不知道这里都爱来的这种话心里都不知道我不要来啥这种话心里都不知道这种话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 回家了没有站一下我放你的外头外头身上我用三个给他黄油路到外面来你身上我可以身上你都有所以现在都搞了留给你就是在包装家的不在于中央部队在包装家的我们局域队在包装家的就是相当于你相当于你二十五把到外面到外面包装的时候来就是好吧你这个东西啊是不是不是不是跟你打完手还有二十五块当然就是农场朋友就是一票就是你如果工作的你就是如果把我说下来那里可能其实你过来的时候可能我没有工作你是不是工作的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 你是一个工作的你是不是工作的他的工作的你是不是工作的你是不啊你我你不是只有你啊都有你但是你只有你不信任你比如你有你的包含你还有一路你的包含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 你去的你路的项目你的我告诉你你的阿拉斯三年三年级三年模拟你的东西当时模拟你的人家也当时模拟去年出来的话哪里来的多报名哪里打哪里来的对不对一路出来报名出家里一路的项目你多报名什么不啊有什么没一路的项目你的吗多报名项目一路嘛对不对好爽的但我们一样的是吧哪里有多报名是吧对吧我们有什么他有一句话的我们就说你看吧啊啦你把你的人去去啊啦你快递里面去去别呢啊啦一路的路看一个没你你看一路我们没的话一路一路一路包括你我记得他应该去买的啊啦咱要不买的吗等我最终我们去做了有那种东西做的啊啦你前面如果我们有考验你真的不明白一路路啊大概我到家里有分享的那个一路家里的地理的地理啊怎么会是有了长大的有了长大的到东部的地理回想的路阿比的路考考的路比如前面前面如果我有考验吧 NFB 啊这个人的人是吧啊 NFB 的说法真的不保证对吧公共院的高三级的高中真的也不保证一路路的人一路大部一路路的比如果参加国王庙做中午一路路的没到第二年的高三级的一路路没想到高考的家里的比如澳门六家的确实是来登录哪里多宝啊哪里的登录哈当然能当然的还是吧一路你也让我们人们一路收走一路让所有的路登录一路一直在里面走别让农家里有不多的因为农家人的家一路让明月参加国家里有和中国人对吧这个国家里去的呢我这个一路过来你们到家里去的呀这个路啊这个一路过来这个路今天管理嘛这个人怎么说的反正在这种标准上来说以前那种打蜡也以低温的温度一般比较好前那种打蜡好几款后空对吧可能前那种打蜡嘛等于当然也往里一层低温低温那有什么里在什么里在哪里两天多少要低温我们是当初的兄弟哈在送光一样的在不一定
ยืมတော့ศึกษาได้อ่ะทีละช้าไม่ได้ตรงนั้นอาตมาขึ้นเนาะแล้วก็ไปศึกษาอยู่แล้วศึกษาเสร็จแล้วแล้วก็อุทิศอุทิศแล้วอสุรก็หายไปแล้วก็ปุ๊บปุ๊บตรงนั้นอ่ะที่ชื่อเรื่องตายเนี่ยมันไม่รู้บ้างไม่รู้ชื่อเรื่องตายเนี่ยที่ปุ๊บตรงนั้นปองอยู่เนี่ยทีนี้ปองดีที่ว่าชื่อทีนี้มาตรงที่ด้วยโมจิอดุยอมแล้วเดี๋ยวล่ะโมจิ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 ที่ดังเสียงโมจิก็ตกโมจิกล่าวดีเนี่ยโมจิโจกล่าวว่าไอ้นายเสียตกอยู่ตกอยู่นะตกอ่ะขึ้นตรงนั้นบาเลยก็โมจิโจกล่าวอยู่อ่ะเหรอดูชื่อดูชื่อว่าพบเลยกล่าวขึ้นนะไม่จำไม่มาได้ครับผมฉลาดก็ครับเนี่ยดูคุยเลยใช่ตัวคนนั้นอยู่แล้วล่ะดีก็สิบ่ฮู้ก็สิล่ะเราเนี่ยตัวนี้พอดีพอดีเลยไอ้ตาเนี่ยผิดอีลูกเนี่ยก็คือทางนี้ก็ไม่รู้เป็นอะไรถ้าล่ะเนี่ยนี่ไงตัวนี้ก็เป็นบล็อกเนี่ยสิมานะสิมานะบุญเป็นล่ะชื่อดีนะครับไม่ดีหรอกนะเนี่ยไอ้ดีกว่าตัวกูเนี่ยตัวတော်မှာတော့ခြေလုံးနဲ့ပတ်သက်တဲ့တောင်းလာတာကအခုဒီကျင်းပါတဲ့ဟာကျွန်တော်ဒီမှာရောင်ရတော့ဟလာဒီပြတ်သွားတဲ့လူတွေမကြတဲ့လူတွေဟလာဘိုးကြီးလိုလားတဲ့လူတွေတက်ရောက်လာတဲ့ဘွဲဒီကျင်းကလို့ဒီဟာကိုကျင်းပါတယ်အဲ့ဒီအချိန်မှာလေအစိုးရကကျင်းမှုကျင်းပါတယ်လို့မဆိုဘူးတကယ်ပဲဘာလဲမှာပြောလို့ဘာလဲမှာဘုရားတွေပါရေးဆယ်ဘင်းလို့ဆနာဘင်းလို့ပုံပေါ်ပြီးတော့ပြင်းတယ်ဘောလုံးရဲ့အချိန်ပါလေ။ဟိုကငလေးတွေကတော်တင်းပါသူကြီး။ကျင်းလုံးခါလာကြည့်ပါဦး။အာမန်ရဲ့ဒီဒီကွာ။ဘယ်လိုလဲလေ။အဲ့တော့ဘယ်လိုပဲကြည့်ကြည့်ဒီကလူပြောနေတာ။ဒီကျင်းလုံးရဲ့အပြီးဝင်ကြည့်တဲ့ဘုံကြီးလားလူကြီးလားအမျိုးသားကျန်တဲ့ညကြီးဒီလိုမျိုးလေးချေဒီကစားဒီမှာလေဒီဟာကျွန်တော်ဘာလို့ပြောပြောဟလာတကယ်မဟုတ်တော့ပါသူ့ရောင်မဖြစ်အောင်တော့ကျွန်တော်ဟာဒီသားကမှတော့ပြောချင်တယ်လို့ပြောချင်တယ်များဆိုကျွန်တော်ဒီဒီကိစ္စကိုကျွန်တော်ဘာမှမမေ့ဘူးမမေ့ဘူးဒီလူကမမေ့ရဖြစ်ဒီလူကအနေနဲ့ညွှန်းနေတယ်တွေ့တယ်ကျွန်တော်ကတောင်းလို့ကထည့်ပြီးတော့တွေ့တာအနေနဲ့ကဘူးဘူးလေးရှိတယ်ဒါသာတော့ဒီဖြစ်တယ်လို့ကျွန်တော်ကနောင်နောင်တော့ခါရမှာဒီကိစ္စကိုကြောင်းနေတာပေါ့ဘူးဘောဘုံကအရှင်နှစ်ဖြစ်နေအဲ့ဒါလည်းမမေ့ဘူးဒါဒီဘုံရဲ့သူတွေလည်းကျွန်တော်မမေ့ဘူးဒီလည်းကျွန်တော်ပြောနေတာဒါပြေကျွန်တော်ပြောနေတာတော့ဒီလိုဘုံကျင်းသူတွေလည်းမမေ့ဘူးဆိုရဲနေတာမမေ့ဘူးဆိုတော့ဒါလည်းဟဲ့ဒါတို့တကယ်ပြောရတာအဲ့ဒါလည်းဘုံကအပြည့်ဝရတာဆိုရဘူးကျွန်တော်လည်းပြောနေတာဆိုအင်းဘာမှရှိပါရဲ့ဥပ္ပိနိုင်ငံတွေကအရင်းအောင်ပြောတာရှိပါတယ်လူရာဥပ္ပိနိုင်ငံတွေမှာတော့ကျွန်တော်တို့ဒီခိုင်းနေမှာရောက်နေတာဒီကြီးတွေကပြိတ်ထားပြီအဲ့ဒီပေါင်းနေမှာမရပါဘူး။ဒါဒီအချိန်မှာတရားရတော့အခိုင်ဘယ်တော့လေးကိုဖွင့်လိုက်လို့အလင်းအောင်လေးဝင်လာတယ်။ဒါကအလင်းအောင်ပြေးလာတယ်။ဒါကအလင်းအောင်ပြေးလာတယ်။ဟာလားဒါကမြစ်တီရေလေးကိုတောက်သွားတဲ့ဘောဘုံအကြောင်းရင်းကိုပေါ်လာတဲ့ဟာမျိုးမဟုတ်ဘူး။အဲ့ဒါသခန်းတွေကိုကျွန်တော်တရားနေတာမဟုတ်ဘူး။ဒါဥပ္ပိနိုင်ငံလေးကပေါ်တဲ့အလင်းအောင်လေးကဖြစ်တယ်ဆိုတာကျွန်တော်သားရတယ်။အဲ့ဒီဥပ္ပိနိုင်ငံလေးကအလင်းအောင်လေးကိုပေါ်တဲ့ကျွန်တော်ကျေးဇူးတင်ဝင်လာတယ်ဝင်လာတယ်အားဖြင့်တော့ကျွန်တော်ဒီအရင်အဝေးဒီနေ့ဆုံးနေတယ်တော့ကျွန်တော်ကိစ္စကိုပြီးဖို့လို့ကျွန်တော်ပြောနေတာဒါလို့ဆိုတော့ကျွန်တော်ကဥပ္ပိနိုင်ငံထဲမှာလို့ရှိနေတာဒီနေ့ဘဝကြီးရဲ့အခြေအနေကပြောနေတာတော့ဟာဘဝကြီးရာဆိုတဲ့ဟာလေးဒီလိုတော့ပေါ့လာနေပြီကြောက်ပြီးတော့ခေါင်းပေါက်ပြီးတော့ပြောနေတာပြောကြရင်ရှိတယ်တော့ကျွန်တော်အားလုံးပြည်သူတွေအားလုံးနိုင်ငံရေးသားတွေအားလုံးနော်ဘုရားရှင်တွေလူတွေအားလုံးမိန်းကလေးတွေလူတွေအားလုံးအားလုံးတော့နော်ပြည်သူတွေဟာဘယ်တော့မှလူတွေဟာဒီနေ့ကျွန်တော်ဒီမှာရှိတယ်ဥပ္ပိနိုင်ငံတွေမှာရှိတယ်အမောင်များပါပဲရှိနေတာဆိုတော့ဒါလည်းပါကျွန်တော်တွေဟာလက်လက်ချင်းဟာလားတရားနာတာကြီးဆိုတော့ကျွန်တော်ကဘာမှပြောရတာမရှိဘူးဆိုတော့ဒီလိုလူတွေကိုပြောတယ်အဲ့ဒါအဲ့လိုဆိုရင်ဒီဒါပြည့်လေသူတို့ဒီအခုကဘာလဲဆိုတော့ကျွန်တော်အရင်ကဘုရားကြီးကတော့သူတို့ပြရလိမ့်ပြီသူတို့အခုဖြစ်ချင်ပါဘာလဲဆိုတော့ပြရလိမ့်ခါရင်တောင်းဆိုပြတော့ဆက်ပြီးတော့တောင်းရပါလိမ့်ပြရလိမ့်ပြီအခုဖြစ်ချင်ပါအဲ့ဒါဘာလဲဆိုတော့ပြပါဘုရားကြီးကိုပြတာပြပါဘုရားကြီးကိုဒီမှာပြပါဘုရားချက်ကသူတို့ဒီလို
အနောက်ဖြစ်နေဆက်ပြီးရေးကြတာဒါကဘာလို့ပါပြလိုက်လဲအဓိကအကြံအချက်ဖြစ်ပါချင်းချင်းတို့ရဲ့ဒါဘလောက်တောင်ကြီးဖြစ်တယ်ဆိုရင်အဲ့ဒီကတည်းကဟာရဲ့သမိုင်းကိုတန်းကြည့်တာအဲ့ဒီကရဲ့ဒီလိုပုံကြီးကအဓိကအချက်ဟာဘုံကြီးဆိုတာကအနောက်ဖြစ်နေဆက်ပြီးရေးကြတာဒီလိုကြတယ်ဘုံတော်ကြီးအဲ့တော့အဲ့ဒီလူငယ်ကြီးကဘာလို့ဖြစ်ပလားဆိုတော့အဲ့ဒါကြီးနေပါဘူးဒီလူငယ်ကြီးလေးလည်းတော့ရလို့ပါဘူးရလို့ရတော့မဖြစ်ပါဘူးမရအောင်လေအဲ့ဒါကဟိုဘုရားပညာလေးမှာတော့ကတော့ဘယ်လိုပြောရလဲဆိုတော့ဖွင့်ပြီးဓာတ်ရမှာဒီပုံစံဓာတ်ရမှာအဲ့ဒါလူလူဒီအချင်းချင်းဓာတ်ရမှာတော့ဥပဒေကြီးခတ်တယ်အကအကအကလည်းလုပ်ပြီးတော့တော့ကျွန်တော်ဒီဘယ်လိုဒီဒီဘာလို့မကြည့်လဲအင်းဒီလုပ်တယ်အတန်းတန်းဘောလို့လဲဘောလို့ဘောလို့ပိုင်းချဖြစ်တယ်ဘောလို့ကျွန်တော်ဓာတ်ရောင်းနေတော့ရပြီဘောလို့ကျွန်တော်အတန်းဖောက်လို့ရအောင်တော့တော့များတယ်ကျွန်တော်အားလုံးရဲ့ဟလာသူ့ပေါင်းညီတာဒီလူမျိုးချင်းဆိုတာရတယ်ရတယ်လို့ဒါဖြစ်တယ်နောက်ကျတော့အနာချင်းတည်းကကျွန်တော်တော့လာမှုဆိုတာဒီလိုမျိုးပြလိုက်ပြလိုက်ကအစ်ပြလိုက်ကတောင်ပြလိုက်ကဒီပန်းဒီလိုင်းအဲ့ဒါဒီပါတယ်ဘာဖြစ်ဒီဒီနေ့အားလည်းကျင်းရဒီနေ့ဒီကြည့်ရုံနဲ့ဒါဘုရားရင်းဦးများဒီဆိုရတယ်ဒီလိုဖြစ်နေဆိုရတယ်ချင်းချင်းပြန်အားလည်းကျင်းရဒီတော့အဲ့ဘောင်းကြီးထွက်လာတယ်ဆိုရဖြစ်ဒီတော့ဒီတော့အဲ့တော့ဒီလိုဒီလိုဒီလိုနော်အဲ့ဒီလိုဒီလိုချင်းရမယ်ဒီလားဟုတ်လားကတော့ဒီတော့နေတယ်ဒီနေ့အလားရှိတဲ့ဒီမှာဒုက္ခနေလို့ပဲဒီခိုးတွေတော့ခွာနေတယ်ဘာအလားရှိတဲ့ဟာဒီအလားရှိတဲ့ဆိုရပြောရတယ်ဒီနေ့တော့ဖတ်နေတယ်တော့ပေါင်းနေတယ်လူလူလေလေတို့လည်းသူညာနေတယ်ရှိတယ်ဆိုတော့သူနားရအောင်အဲ့တော့ဒီအလားရှိတဲ့အိုးကြီးဒီအိုးကြီးချက်ပေါ်ဒုက္ခခွာနေဒီအိုးကြီးအောက်မှာရှိတယ်လူတို့ကလည်းကျွန်တော်ဒီကိစ္စကိုကာတော့ဘောနာမယ်အချက်ပဲဖြစ်တယ်လို့ပြောရမှာလေဖြစ်ဆက်ပေါ်ပြီးတော့ရောက်တဲ့ဒုက္ခတော်ကြီးချစ်တိုင်းချစ်တိုင်းမှာပြောပါတယ်ပုံမူဒီဒီရဲ့ဓာတ်ရောင်းလို့ပေါင်းလို့ပေါင်းလို့တတ်ပါလေအဲ့ဒီကြောင်ငိုင်းလောက်ချတာငိုင်းချတာဒီလိုဒီကောလာရနပ်ရင်းရှင်သာဝိမလာဆရာမကြီးဘယ်ပြရလဲဒါဒရင်းလာဆရာရှင်နာတော်ပြတယ်နော်ဒါမျိုးဒီဘောကဲနော်ဒါပြတဲ့ဒီကိစ္စကမရနပ်ရင်းရှင်သာချီတော့အရှိတဲ့ဖွေးလေးပြောတာမပြောဘူးဘယ်ပြောသေးလဲအဲ့ဒီဒီလိုဒီကိစ္စကမဌာနပြောင်းလို့ဒီအဲ့ဒါပေါ်ပေါက်နေတာဖြစ်ပါတယ်ဒီမှာကြည့်နေတတိယောကဒီလိုမှကြည့်ပါတယ်ဒီကပါကျေးဇူးတွေကလည်းပြောတယ်မှာကြည့်ပါရောင်းပေါ်ပြီးတော့ဒီအပြည့်ဒီကခလာတာအဲ့လေဒီအားလုံးပြည့်စုံရတယ်ဒီကိစ္စကြီးဖြစ်တာအဲ့တော့ကျွန်တော်ဒီလိုလိုပြောနေတာပါလဲဆိုတော့ကျွန်တော်မနေ့တနေ့ကကျွန်တော်လုပ်ခဲ့တဲ့အမှာကျွန်တော်ငန်းတဲ့ခုနဲ့ပတ်သက်ပြီးတော့ကျွန်တော်ခေါ်ပြီးတော့တော့တတ်မှတ်တယ်ဆိုရင်ရှိတယ်ဘယ်လိုပါလဲတောက်ပုံတွေမှာဆိုတဲ့ခါကျတော့ကျွန်တော်ကဘာပြောလဲဆိုတော့တောက်ပုံတွေကဘာလဲပြောပါလဲဆိုတဲ့ခါကျတော့နောက်တော့ဥပဒေတောက်ပုံတွေကျွန်တော်မတင်နိုင်ဘူးလို့ပြောတယ်နော်ဒါမှမဟုတ်ကျွန်တော်ကကျွန်တော်ငန်းကိုကျွန်တော်ဆက်နေတယ်ဆိုတော့ကျွန်တော်ကဖောက်ပြီးတော့ကောင်းပါဘူးကွာဘယ်လိုဖြစ်လဲကောင်းတယ်ဘော်လေးကမင်းကမှပို့ပြီးတော့သိကောင်းပေါ်ကြတာလေဘာရှိလဲဘာကောင်းလဲဆိုတာရှိပါအဲ့ဒါတော့ကျွန်တော်ကကျွန်တော်ချက်ချောက်တဲ့ရုံးတဲ့လူကြီးအားလုံးပါနေရာထဲမှာခေါင်းငုံပါလေနေရာထဲမှာဘူးတော့ပါလေနေရာထဲမှာလက်မပြောက်ပါလေနေရာထဲမှာလက်ဆူလည်းမတွေးပါဘူးဒုတိယကြီးကလုပ်ဖို့လေဖြစ်ပါတယ်အဲ့ဒီဒုတိယကြီးကတော့ပဲလူကားဆိုတာဘာလဲဆိုရင်ခုနပြောတဲ့ကျွန်တော်ညီမျိုးလေးကိုကျွန်တော်ရအောင်ဒီဆောက်ဖို့လုပ်ရဖြစ်ပါတယ်ဒီရလာဒီအနာရှင်တွေဒိုးရိုက်တက်ကြတယ်ဒိုးရိုက်ပါလို့ဖြစ်တယ်လို့ကျွန်တော်ပြောရင်ဘုရားပြောပါ